harapi sinyo. Iya dong ya kak. Cetan bida jibi suyi. Tukhane tukhane. Tidya di miyalo mpihen. Tapi me. Ini kak tersebut kubing lah ya. Kira mpilo mdolu. Ya. Nenek gile siyong. Yopiin do. Toma kemne. Ahara bisiyo di kebeli karo aharo imada kayada ahara bisiyina bisiyo kebeli karo temilu hilu sarido naibado aharo si ozaudo ahara di imada kayada ikanaku kaya yobonga อาหารภิเสนอาหารภิเสยตัตติภิเสยอภิสุจุติโหติภิอรูปิโนนัมภิกุงโนอาหารอาหารโดติตัมปยุตตกานังตัมปยุตติกุงโนธัมมานังเตยะโดอะละกังตัมตมุฏฐานานันโดอาหารหุโดภิจังสิกุงโนรูปานังสายุตติยะโดอะละกัง อาหารภิเสนอาหารภิเสยตัตติภิเสยอเจตุปิฏิโหติภิอาหาระ2မျိုးရှိတယ်ยုတ်อาหารนาอาหารยုတ်อาหารก็แลดิขันธ์ากูจี้กูเจตุปิฏิโหติတော့นี่แหละนาอาหารก็แลสိတ်ด้วยเสรสိတ်ด้วยกูเจตุปิฏินี่แหละ อาหารโลโซเรอไดโกเวดิอสาตะบงอยู่ยกอาหารจ้ะတော့တကယ်ကိုအစာပါပဲဒီအာဟာရပစ္စည်းကိုရှင်းစရာတော့များကဒီညှိုးမဲ့အိမ်ကိုထောက်ထားတဲ့ကြားတော်မျိုးကြားနဲ့ဥပမာတူတယ်လို့အဲအလေးလေးပြောကြတယ် ไอ้นี่ฮะทอดจ้าไม่ရှိရင်ပြောတော့မယ်ไอ้ခန္ဓာကိုယ်မှာလည်းပဲခုနကရုပ်အာဟာရဆိုတဲ့အစာအာဟာရထောက်ကြမရှိရင်မတည်နိုင်ပါဘူးယခုဝေခံပါပဲအစာနည်းနည်းနည်းနေပြီဆိုရင်အာရော့ရတယ်ဒီစားဖြစ်အောင်ကြမ်းဖန်ပြီးတော့စားကြရတယ်ဘုန်းကြီးတို့လို့ဥပုသ်တဲ့တို့လို့ဆိုတာက ညနေမစားရတော့ကလေသာပြီးတော့ယော့ရဲရုပ်ခန္ဓာကြီးဟာယောက်ခန္ဓာကြီးဟာယော့ရဲတော့ကဒီဟာကတော့မနဲ့အစာကလေးပါလေးစားပြီးတော့မှနဲ့တောင်းတောင်းတင်းတင်းဖြစ်လာတောင်းတောင်းတင်းတင်းဖြစ်လာတာကဒီတကူလုံးတောင်းတောင်းတင်းတင်းဖြစ်လာတယ်ဒီအာဩဇရာအာဩဇရာစားလိုက်တာကဒီအစာတစ်မျိုးပဲ တကယ်ဆိုတော့အစာနဲ့ဆိုင်တဲ့ရုပ်ဓမျိုးသာတောင့်တင်းမှုကောင်းတယ်မဟုတ်ဘူးကံယောင်စိတ်ကြောင်အာဟာရအုံဥဒုကြောင်အဲ့ဒီလောက်ဖြစ်တဲ့ရုပ်တွေပါအကုန်လုံးတောင့်တင်းလာတယ်ဒီအာဟာရကပြည့်စုံပြည့်လိုက်တာဒါလက်တွေ့ပဲအဲဘုန်းကြီးကိုယ်တိုင်ပဲသိပြီးတော့ခုဟာနေရတယ်အင်မတန်ပူးနေပြီအဲအစာစားတော့လည်းပဲအဲဒီတင့်တော်သလိုလိုဖြစ်နေတော့ကံအဲစားရတယ် ကျန်ခံပြီးတော့ဆားလိုက်ပြီလို့နည်းနည်းပါးပါးအရေးလေးပါလေးတောက်လိုက်တယ်ဆိုရင်ယခုတရားဟောနေလောက်အောင်ရုပ်တောင့်ခြင်းလာတယ်ဒါကြောင့်ဒီရှင်းစရာတော့များကလေအာဟာရပစ္စယောမယိမ်းမယိုင်ခိုင်စေသောအာထောက်သည့်ကြားသို့နှစ်ပါးယုံနံသဟဇံနှင့်လေးတံကြောင့်ဤရုပ်အစဉ်ကိုမပြိုမကျမလဲရအောင် ထောက်ပံ့သောအာကျေစုများသောနာအာရသုံးပါးဩဇာဟုသောယုတ်အာဟာရပစ္စည်းတရားသည်အာတိပုဂ္ဂိုလ်တတ္တဝအမှုငါမနောတရားသဘောသာအထင်ရှားရှိပါသည်တကားဣတိဟိသို့ဗောဓိတံသဗ္ဗညုတဉာဏ်တော်သာဖြင့်
อุสวาจนะติริมะละยินญะลาเวเนติริรมุโสญะสวาพะยาโกวันดามีกุณโณทุ่งมังบุญโณมั่นฤชีวันโทมนังปะนัญโญจูเลสุมุฤชีโกกะโดบาอิพะยา ဒီတက်မှာဒီဘုကောင်းတာကခန္ဓာကိုယ်ထဲမှာရုပ်အစဉ်တွေဘယ်လိုများဖြစ်နေကြတယ်လဲဒါဒီဘုကောင်းတယ်ကံကြောင့်ဖြစ်တဲ့ရုပ်အစဉ်တွေဒီခန္ဓာကိုယ်ထဲမှာစိတ်ကြောင့်ဖြစ်တဲ့ရုပ်အစဉ်တွေဒီခန္ဓာကိုယ်ထဲမှာဥဒ္ဒေကြောင့်ဖြစ်တဲ့ရုပ်အစဉ်တွေဒီခန္ဓာကိုယ်ထဲမှာ อาหารอย่างဖြစ်တဲ့ရုပ်အစဉ်တွေဒီခန္ဓာကိုယ်ထဲမှာဒါကြောင့်ကံစိတ်ဥဒ္ဓအာဟာရဆိုတဲ့အကြောင်းတရားလေးပါးကပြုပြင်ထားတဲ့ယုတ်ခန္ဓာကြီးပဲလို့ပြောစမှာပြုနေကြတယ်ဒီအနေစာပြီးတော့စဉ်းစားစရာတစ်ခုဒီအိန္ဒဂနာသမ္မနာမဟုတ်ပါဘူးထိုက်တံမလောက် အဲ့အသိဉာဏ်နဲ့ရှိပါမယ်အဲဘုံကံနဲ့ထိုက်တန်းတော့ရှိပါမယ်အဲ့ဒီအိန္ဒဂနတ်ရဲ့ယူဆဆုံးကလေးဟာဘုန်းကြီးတို့လူကြီးလူကောင်းခေါ်ခေါ်ပါခေါ်ခေါ်ဒီလိုလူတွေအယူမှားနေပုံတွေကိုအဲဘုန်းကြီးတို့အတွက်မဆန်းဘူးလို့ဆိုတာဖြစ်လာတယ်အိန္ဒဂနတ်ဟာညံ့ညံ့မဟုတ်ပါဘူးဒါပေမဲ့သူအယူမှားနေတယ် ရူပံနာဇီဝံဒီဝတ္တံဒီဗုဒ္ဓဗုဒ္ဓဘုရားရှင်တို့ကရူပံဒီယုတ်ခန္ဓာကြီးကိုနာဇီဝံဒီအသက်ဇီဝအတ္တမဟုတ်ဘူး၍ဝတ္တံဒီဟောပြောတော်မူကြလုံးကြီးဒီဗုဒ္ဓတို့ကဒီယုတ်ခန္ဓာကြီးမှာအတ္တမဟုတ်ဘူးအသက်ကောင်ဝိညာဉ်ကောင်ဆိုတဲ့အကောင်မဟုတ်ဘူးလို့ ဒီဗုဒ္ဓတို့ကဟောတော်မူကြတယ်တဲ့တလို့ဆိုရင်ကထာမယံဝိနတိမံတရီရံဣမံတရီရံဤခန္ဓာကိုယ်ကြီးကိုကထာဝိနတိဘယ်ပုံပဲနေဖြင့်ရနိုင်ပါသနည်းတဲ့ဒီဝန်းထဲမှာဝန်းထဲမှာဝန်းထဲမှာအပြိဝန်းထဲမှာနေတုံးကဒီခန္ဓာကိုယ်ကြီးဘယ်လိုလုပ်ပြီးတော့ရပါတော့သူကတော့ อัตตะဆိုတဲ့အကောင်ကပြုပြင်ပေးလို့ဒီယုတ်ခန္ဓာကြီးပေါ်နေတာဒါလို့မဟုတ်ရင်ဒီယုတ်ခန္ဓာကြီးဘယ်မှာရနိုင်ပါမတုံးကုတတာဧတိယခယကပိန္ဒမေတိယကပိန္ဒံအယုအတာပေါင်းဒီကုတော့အဘယ်မှာဧတိဖြစ်ပေါ်၍လာနိုင်ပါအနိဒီအတ္တကမပြုပြင်ပဲနဲ့ဆိုရင်တော့ဒီအပါရေ ဒီအယုတ်တွေဘယ်ဘက်နဲ့လှုပ်လာမလဲဒါအတ္တအကောင်ကလေးကဝန်းထဲမှာအတ္တအကောင်ကလေးကအမိဝန်းထဲမှာအတ္တအကောင်ကလေးကပြုပြင်ပေးနေလို့ဒီအသားတွေအဲဒီအယုတ်တွေရတာပေါ့အတ္တမရှိဘဲနဲ့ဆိုရင်ဘယ်နဲ့လှုပ်ရနိုင်မှာတုံးကထာနောယံဒိဋ္ဌိကပ္ပရသမိကပ္ပရသမိစားလိုက်သည်မြတ်တဉ္ဉ္ကြလည်းယင် ဘဝမှာခြေလိုက်အမိဝမ်းလိုက်နိုင်ကတံတေတတိအဘယ်ပုံပဲနေဖြင့်ဒီတန်း၍နေနိုင်ပါအနိအတ္တအကောင်ကလေးသာအတ္တဆိုတဲ့အမာခံကလေးသာမရှိရင်တော့အတ္တဆိုတာသူတို့ကအမာခံကလေးအကောင်ကလေးအသက်ကောင်ကလေးဒီခန္ဓာကိုယ်ထဲမှာရှိရတယ်သူတို့ကသူတို့ကဒါတည်းအမိဝမ်းထဲမှာအတ္တဆိုတဲ့အမာခံအသက်ကောင် ဝိညာဉ်ကောင်းကလေးသာမရှိဘူးဆိုရင်ဒီယုတ်ခန္ဓာကြီးဘယ်နဲ့လုပ်ပြီးတော့အမိဝမ်းထဲမှာနေနိုင်ပါမတော့ဘာဖြစ်လို့ကမ္မရသမိန်စားလိုက်တဲ့မြတ်တဉ္ဉ္ကြလည်းယင်မွမွခြေလိုက်ဟောအမိဝမ်းတိုက်နိုင်စားလိုက်တာဒီကစားလိုက်တာမမတော့တော့ဒီစားလိုက်တာအဲ့ဒါကြီးသွားတာပဲတဉ္ဉ္ဆိုကြီးသွားတာပဲအမိဝမ်းထဲမှာ တော်တော်တကယ်အစာမကျေနိုင်ဘူးလို့ထင်တဲ့ဥစ္စာတွေကအမိဝမ်းနဲ့ကျေသွားတာပဲဒီတော့ကအတ္တသာမဟုတ်လို့ရှိရင်
ဒီယုတ်ခန္ဓာကြီးအမိဝမ်းထဲမှာဘယ်နဲ့မှတည်နေစရာမရှိဘူးကျင်းမသွားဘူးသူကကျင်းမသွားဘူးဒါပြတော့အမတန်ဒီဝမ်းထဲမှာဝမ်းပြီးကြီးကအမတန်တဲ့တတ္တိရှိတယ်အမတန်ပူပြင်းတယ်ဒါတော့အတ္တကလေးဟာဒီလူခန္ဓာကိုသူတည်တတ်အောင်ပြုပြင်ပြီးတော့နေလို့မဟုတ်ဒီအတ္တကလေးမပြတ်မရှိဘဲနဲ့ခန္ဓာကိုအကောင်းအထည်ပေါ်ပြီးတော့တတ္တဝတယောက်အဖြစ်နဲ့အပြင်ဘက်ကိုရောက်လာတာပေါ် นั่นเนาะนั่นน่ะดูดินั่นน่ะตะโกเนี่ยนัดเมษีเนี่ยจี้จีนและจี้ไหนมาเว้ยดาใบแม้ลูกดิญาณและตามังดูได้อบุญนี่แท้มาเว้ยดาใบแม้มาไล่ตามมาตรอกกูมานี่แหละเอ๊ะถ้าดูมาได้อุษาโหลพุทธะเมษสวะโหลลาพี่รอชอบบาเด้ก้องนุ่นโหลก้องนุ่นโหลบุญนี่ก็ ดาเลออาหารสะยุ่งเนี่ยสัตว์พี่รอแท้เปล่ามาผิดเลยลูกที่ยะคู่ขึ้นเสียวนเมียก็เลยตรุก็คว่เสยพี่รออมิวันเนี่ยเฉิงเมียวๆเนี่ยเตยจ๋าได้ตัวนี้ก็คว่เสยจิลุหมดตรุก็เลยติได้อตอเมียๆติได้ตรุก็เลยพ่อนี่ตรุก็เลยพ่อนี่โนนีละเนี่ยตรุก็ไม่ติกินเฉิงนู้นก็ตั้งพี่รอเปล่าไหนเด้ตรุก็ไม่มีได้เฉิงนู้นก็เปล่าไหนเด้ เสียวเมียตีดาก็ปฏิตันนี่หนีไปได้นอกตัตตะหาหลอกมาเสียวเมียเบนี่แน่มาไม่ติดไหนเออพ่อนี่โตเตย่ารอก็สิเดโพธิ์ตันเนี่ยสว่าก็ที่อัตตะไม่สิกูอัตตะสู่ได้อกังกะเลไม่สิกูอัตตะสู่ได้อมะก็ไม่สิกูกันสู่ได้เตย่าก็เลยเอมตันมา ตัดดิสิเดอมตันสังเจเออก่านยอมอมิวันเดมาปฐมาซงตีย่ะเดลุเล่ไม่จ๊ะขณะพอดอกูเดดิอมิวันเดมาอะยะลูเรตีนี่เดอุษากามิบาน 2 တရားတော်ကမိဘနှစ်ပါးရဲ့သွေးသားကအထောက်အပံ့ကလေးပါဒီမိဘသွေးသားကဒီကိုယ်ကလေးဖြစ်လာတာမဟုတ်ပါဘူးကိုယ်ကလေးဖြစ်ဖို့ရန်အထောက်အပံ့ကတော့ကြီးကျယ်သောအထောက်အပံ့မှန်တယ်ကိုယ်ကလေးဖြစ်လာတာကတော့ပထမဆုံးတနေ့တုန်းကပြောတဲ့အတိုင်းဒီဘုဘဝကနှုံးခဲ့တဲ့ဘဝကကံကမ္မနိမိတ်ကတိနိမိတ်တွေထင်းလို့ပဋိသန္ဓေဖြစ်ဖို့ရန် ကံတခုခုကလည်းရှေ့ရှုလို့အဲ့ဒီကံရဲ့အစွမ်းကြောင့်ခုနကမိဘနှစ်ပါးတို့ရဲ့သွေးသားတည်ရှိတဲ့အဲဆိုပါတော့တားအိမ်ထဲမှာပထမဆုံးဝိညာဉ်စေ33ပါးလောက်စိတ်ဝိညာဉ်ရဲ့33ပါးရဲ့ကံရောက်ဖြစ်တဲ့ယုတ်ကလ30ရဲ့ဒါပဲစာရတယ်ဒါအမိဘသွေးသားမဟုတ်ဘူး ခန္ဓာကိုယ်လေးရဲ့အစဟာဒီတရားပဲပထမဆုံးဝိညာဉ်ထပ်ပြောမယ်နော်စိတ်ဝိညာဉ်စိတ်ဝိညာဉ်နဲ့အတူဖြစ်ဖက်စေတသိက်အဲဆိုတာတော့33ပါးလောက်ဒါပဲဒါနန္တရားခေါ်တယ်နံခန္ဓာခေါ်တယ်စိတ်ဝိညာဉ်စေတသိက်နံခန္ဓာခေါ်တယ်ပြီးတော့ဒီယုတ်ကလကဒီအထဲကိုခန္ဓာကိုဖြစ်ဖို့ရန် กายะตตกะกะละที่ที่กะละตะคุปาเยอะเสยผู้สุนี่แหละกะละตะคุปาตะคาที่สิทธิ์วิญญาณเนี่ยอติธรรมผู้อย่างบุญนี่โหวตุวุริสาตะนิพพยะโหวบาโรเนี่ยเยซูปิผู้อย่างตะคุเราทหัสสาตะนิพพยะเนี่ยเยซูปิผู้อย่างวัตถุยุคกะละตะคุเสยผู้วัตถุยุคกะละตะคุอืม ပြတော့ဒီမိမ့်မှာဖြစ်လို့ရှိရင်လည်းမိမ့်မှာနဲ့ဆိုင်တဲ့အဋ္ဌိဘာဝယုတ်ကလတခုယောက်ျားဖြစ်မယ်ဆိုလို့ရှိလေယောက်ျားနဲ့ဆိုင်တဲ့ပရိသဘာဝယုတ်ကလတခုကာယဘာဝဝတ္ထုဟောဒီကလ30ရှိတယ်အဲ့ဒီပရိသန္တေစေစေရသိဒီကလ30ဟာတဒိုင်းနဲ့ဆက်လိုက်တာပဲယုတ်ခန္ဓာကလေးအဲ့ဒီဒုံကလေးကယုတ်ကလေးပါလာပြီတကန့်ညောင်ဖြစ်တာ အဲ့ဒီကောင်းကြောင်ဖြစ်လို့မို့ယောက်ျားမိန်းမဆိုတဲ့ခွဲကြက်ကြက်ဟာစကလေးကကွဲလာခဲ့တယ်။
ဒါကိုနောက်တော့ပြောမယ်စေကံကဖယ်လို့ဆိုတာပြောမယ်ဘုရောအင်္ဂရိယပစ္စည်းကံကြတော့အဋ္ဌင်္ဂရေဘုရင့်တင်္ဂရေဆိုတာပါဦးမယ်အဲ့ဒီကြတော့ပြောမယ်ဒါကိုကြီးတော့ကရှင်းလို့ရှင်းလို့ပြီးတော့သင်ချာဆုံးလို့အဲ့ဒီစိတ်စေရတဲ့ဆိုတဲ့နတ်ကဏ္ဍဖြစ်တုံးကြတဲ့ကအဲပြောခဲ့တဲ့ဟေတုပစ္စည်းယတ္တိနဲ့ဂျေစုပြုဆုံးကြပြီ အာရမဏပစ္စယတ္တိနဲ့ဂျေစုပြုဆုံးကြပြီ။တဟဇာတပစ္စယတ္တိနဲ့ယုတ်ခန္ဓာအချင်းချင်းဂျေစုပြုဆုံးကြပြီ။အဲဒီနတ်ခန္ဓာအချင်းချင်းဂျေစုပြုဆုံးကြပြီ။ယုတ်မလဲပဲခုနကဆယ်ပါးတဲ့ကမဟာဘုအချင်းချင်းဂျေစုပြုဆုံးကြပြီ။အိညာမညာပစ္စယတ္တိနဲ့ဂျေစုပြုဆုံးကြပြီ။နေတယတ္တိနဲ့ဂျေစုပြုဆုံးကြပြီ။ဒီတော့ဘုန်းကြီးတို့ကလူတယောက်နဲ့တယောက် ခချမ်းသာကြဟာသိရှိတာပေါ့ပဋိပန္နေဝိညာဉ်ဖြစ်တုံးကြတဲ့ကိုကဟိုးရှေးကံကြောင့်ဖြစ်ရတာရှေးကံကနံပါတ်1ဆိုလို့ရှိရင်နံပါတ်1ဝိညာဉ်ဝိပ္ပစိတ်လာဖြစ်တယ်ရှေးကံကနံပါတ်2ဆိုလို့ရှိရင်နံပါတ်1ဝိပ္ပဝိညာဉ်လာဖြစ်တယ်အဲ့လိုစသည်ပေါ့လေအမျိုးအစားအဖြစ်နံပါတ်9လောက်ရှိတယ်အဲ့ဒီတဏ္ဍတဏ္ဍမှာဆိုရင်လည်းပဋိဉ္ဇဉ်ကွာလိုက်တာဒီတရားတွေကတဏ္ဍဉ္
ဒီတရားပဲဒီစိတ်ပဲဒီစေတသိက်ပဲဒီယုတ်ပဲပဲတတ်တည်ခြင်းအမှန်ကွာကြသေးတယ်။ ဒါကြောင့်ဘုန်းကြီးတို့ကဒီသိက္ခာကြီးကြီးနဲ့သာထိုင်ပြီးတော့ကတရားတွေကိုဖြတ်ရလို့ရှိရင်ကမ္ဘာကလက်ခံအောင်မှာလက်ခံအောင်မှာယခုနိုင်ငံကနိုင်ငံဖြစ်နေပြန်တယ်အဲဒီနိုင်ငံမှာပညာရှိအကြီးအမားတွေဖြတ်ရမယ်ဆိုတာသူတို့မယူဆနိုင်ဘူးပြည်တကဒီတရားတွေကိုလက်ခံလို့တဲ့ဘုန်းတော်ကြီးတွေကတမားရဲ့ကြီးကြီးသိက္ခာရှိရှိနဲ့နေရမှာဘယ်လိုမတွေ့ရဘူး အဲ့ဒါကြောင့်မို့လို့ဘုန်းကြီးတို့ကအထင်သေးခံပြီးရင်ခံရရင်အထင်သေးခံပြီးရင်ခံရရင်နေရပါတယ်ယခုဘုန်းကြီးပြောတဲ့တရားသဘောမျိုးဟာယခုလိုပဋ္ဌာန်းလို့လို့အဘိဓမ္မာတို့လို့မလေ့လာဘဲနဲ့ဆိုရင်ကမ္ဘာမှာဘယ်ပညာရှိမှမသိနိုင်ပါဘူးဘယ်ပညာရှိမှပြီးပြီးသားသားမပြောနိုင်ပါဘူးမှန်ရင်တော့မှန်ရင်မှန်နိုင်ပါပြီးပြီးသားသားမပြောနိုင်ပါဘူး အဲ့ဒီပထမဆုံးဖြစ်တဲ့ယုတ်ကလကလေးပြောကြဆိုယုတ်ကလကလေး၃စီးရှိတယ်ယောက်ျားမိန်းမဒီမှာကြွားပါပြီနော်နောက်တော့ဒီလိုနဲ့နေလိုက်တာဒါကလေးကိုဘာခေါ်တုံးဆိုတော့ဘုဒ္ဓမြတ်စွာကကလလရေကြီးဥပမာငလေးကနည်းနည်းကလေးအချင်းကြားလာလို့ရှိရင်ရေကြီးလေးသဘောပဲရှိတယ်ဒီခန္ဓာကိုယ်လေး အဲ့ဒီရေကြီးလေးသဘောနဲ့ဘယ်တော့ကြာကြာနေတုန်းလို့ဆိုတော့ပထမံကလလံဟောတိဟောလည်းလုံးလုံးကလလရေကြီးလေးဖြစ်နေတယ်အဲ့ဒီရေကြီးလေးပေါ်လာရင်တော့ဟိုလောကဓာတ်ဆရာဝန်တို့မှန်ပြောင်းတာမြင်ကောင်းမြင်လိမ့်မယ်ထင်တယ်အဲ့ဒီအစောစောကဘုန်းကြီးပြောနေတဲ့ယုတ်ကလ၃စီးကိုတော့သူတို့မှန်ပြောင်းမမြင်နိုင်ပါဘူး အဲ့ဒါတွေတော်တော်လေးများမှာဆိုပါတော့တရက်နှစ်ရက်လောက်ကြာလို့ရုပ်ကလေးတွေကအစုကလေးတွေတော်တော်အဆိုင်ရက်ဆုပ်ပြီးမှမြင်မယ်မှန်ပြောင်းလာလဲဆိုပထမဆုံးတည်တဲ့ကလ၃စီးတုန်းကတော့မှန်ပြောင်းလဲမမြင်နိုင်ပါဘူးဟိုစိတ်ဝိညာဉ်နဲ့စေတသိက်ဆိုတာကတော့ဝေးလို့ဝေးလို့ဝေးလို့အဲ့ဒါတော့ခုကမှန်ပြောင်းတဲ့လာကြည့်ဘုန်းကြီးဘာစိတ်ဖြစ်နေတယ်ဆိုတာမသိနိုင်ပါဘူးအဲဒီတော့ဘုန်းကြ
ဒ
ဒီတရားတော်ကိုထိမ့်သိမ့်နေတဲ့ညာတော်များကိုလည်းမကျေနပ်ဘူးဒီတန်ဃာတော်များကိုကုညီအပ်ပေးနေတဲ့တရားဓမ္မတွေရဲ့လူကြတန်းကြထောက်ပံ့ကြဘုံလဲနဲလို့မဟုတ်ဘူးလက်မမှန်လို့မကျေနပ်ဘူးအမတန်မှကောင်းတဲ့တရားတော်ကြီးပါပထမကလလာဟောဒီ ကလလာဟောဒီအဘုဒံခုနှစ်ရက်လောက်ကြာတော့ဒီဒီရုပ်ခန္ဓာနော်ခုခုမြင်နေရတယ်တဲ့လုံးလုံးမဆောင်ဘဲနဲ့ထိနာစီစဉ်ကလောက်အောင်ကြောက်နေရခုတော့ကလက်ပြုတ်ကလေးပုံကြီးတော့ရင်းပြုတ်ကလေးလို့ပေါ့အမြုတ်ကလေးဖြစ်လာတယ်ဘာမှမကြည့်ကြဘူးဘာမှမကြည့်ကြဘူးအမြုတ်ကလေးဖြစ်လာတယ်ဒီအချိန်မှာသင်ဖို့ရလွယ်လွယ်လေး အမိရဲ့ဝမ်းနဲ့မသားအိမ်မှာလေတို့ဘာတို့မကောင်းလို့ရှိရင်လည်းအဲ့ဒီလေကြောင့်လည်းသေးသွားနိုင်တယ်အမိတို့ရဲ့သားအိမ်ထဲမှာပိုးမကောင်းတဲ့ပိုးတွေပေါ့လေအဲပိုးများရှိလို့ရှိလေအဲ့ဒီပိုးကလေးစားတာနဲ့ပဲဒီခန္ဓာကိုယ်လေးသေသွားနိုင်တယ်ဒါတွေဘာမှမခံရဘူးဘာမှမခံရဘူးဟို အင်္ဂနကအတ္တကလေးကပြုစီမံတဲ့ဆိုတာကိုအတ္တမရှိဘူးကံအကြောင်းပြုပြီးတော့တဖြည်းဖြည်းကလေးအမိဝမ်းထဲမှာရင့်ကျက်နေရတယ်လို့ဆိုတဲ့အဓိပ္ပာယ်ကဘုရားဟောတော်မူတာပါအဲ့ဒီဟာကိုအခုနှစ်တန်းတဟလောက်ကြာရင်ပဲဆံဝင်နေပါလိမ့်မယ်ကောင်းမြင်ပါလိမ့်မယ်သူတို့မှန်ကြောင်းနေပါလိမ့်မယ်ကြည့်လို့ရအောင်ရပါလိမ့်မယ်ဘာလို့ပြုတ်ကလေးဖြစ်နေပြီလေမြုပ်ကလေးဖြစ်နေပြီပထမံကလလံဟောဒီ ကလာဟောဒီအဘုဒံအဘုဒာဇာယတေပေတိနောက်သုံးတတဟာလောက်အတွင်ရောက်တော့ခုနကအမြုပ်ကလေးညာအတ္တတိကလေးဖြစ်လာပြီမြင်ပါတယ်သေချာကြမြင်ပါပြီသုံးတတဟာလောက်ကြတော့အတ္တတိကလေးဖြစ်လာပြီအဲ့ဒီမှာခုအာဟာရစရုပ်ပေါ်လာမယ်ရပ်ပြီးတော့ပြောလိုက်မယ်ပထမဆုံးအဲတတဟာဒုံကယုတ်ကလဒွေ ကလာတုံးစီပါလာတုံးကအာဟာရစရုပ်မဖြစ်နိုင်ဘူးအစာအာဟာရကြောင့်မဖြစ်နိုင်ဘူးရုပ်မပါနိုင်သေးဘူးစိတ်ကြောင့်ဖြစ်တဲ့ရုပ်ပါလာပြီဥဒုကြောင့်ဖြစ်တဲ့အမိဝမ်းထဲမှာဥဒုအငွေတွေရှိတယ်မဟုတ်လားဥဒုကြောင့်ဖြစ်တဲ့ယုတ်ကလကလေးတွေပါလာပြီကံကြောင့်ဖြစ်တဲ့ယုတ်ကလေးတွေဥဒုကြောင့်ဖြစ်တဲ့ယုတ်ကလေးတွေစိတ်ကြောင့်ဖြစ်တဲ့ယုတ်ကလေးတွေယုတ်ကလေးနဲ့နဲ့နဲ့
ปฐมตัตตะหามาไม่ป้าနိုင်ဘူးทุติยตัตตะหาหลอกจ่าတော့ทีนี้ชาจ่าတော့ไม่ပြောနိုင်ဘူးไม่เลยซิเอตติยตัตตะหาหลอกจ่าတော့อบาติกะเลขึ้นနေပြီမဟုတ်လားเอริอะคามาလေအမေကစားတဲ့အစာရှိတယ်ยินสัตตะโพธิติมาตาอนันบานิสะโพสนังเนี่ยอเมก็ ซะไล่เดอสากะเลนี่ฮะนี่อสาติไอ้หมายောက်ปี้ดอกกะนี่กะเลเยขันธากูเลยောက်ตัวอ๋อทะเพียงๆอมิอสาซ้ายากะเปี้ยนปี้ดอกกะเลเยขันธากูเนี่ยดิอสาอาหารที่บาเดตลอดเลยจี้เดอะกาจะรอฉะจูกะเลเนี่ยปอกดอฉะจูกะเสร็จด้วยปี้ดอวินเดอะที่วินบาเดเอริมีเนี่ยกะเลเลอสายาบาบี เออนัตตัตตะหะเออนอกใบนอกเนี่ยตุตตัตตะหะเหมี่ยวหลอกย่ะเห็นมั้ยกะเลอสายะล่ะดิพ่อนี่โนน้าเลไล่ถ่ากันดิกะเลอสายะล่ะดอกกะกะเลอมีเหลิงมาพุเป้อเยจี้ดาเป้กะเลอมีกะอปุอสัตติโกซ้าหลอสิยินแล้วเป้กะเลเนี่ยอมตะนุเดยกมากิอปุอสัตกะเลดิยกตัวล่ะกะไม่ก้าวหรอกยกตัวล่ะเด้ เออเป็นมันเดลุตองมาอสาก็สู่บาเดปุญญีก็ไม่ย้อนနိုင်ပါဘူးအမိကအမတန်အေးတဲ့ရေခဲတို့လို့စားလိုက်ပြန်လို့ရှိရင်လည်းပဲကလေးကလေးဟာအမတန်ပြန်မှန်းတယ်လို့ပြောပါတယ်ဒီကအစားကဟိုမှာနည်းနည်းပြန့်သွားပြီလေကလေးရဲ့ရုပ်ထည်ရပြီးတော့အမေလိန်မာဖို့ဆိုတဲ့ဥစ္စာလူပြောတာပြောရတယ်ဘယ်အမေမှလိန်မာမယ်လို့မထင်ပါဘူးပြီးတော့ဒီကလေးအစာဟာ 3 တန်တဟာလောက်ဆိုတော့ကလေးအစာရပြီနော်ညတော့
ကိုယ်ရှိတယ်ဆိုရင်အစာကိုချိုးချောင်နေကြတယ်ဒီအစာကကလေးတစ်ယောက်သွားနေတာကိုအမေချိုးချောင်လို့အမေကအစာကြောင့်ရုပ်အနေရင်ကလေးလည်းရုပ်အနေတယ်အမေကအစာကြောင့်ရုပ်အားရှိလို့ရှိရင်ကလေးလည်းရုပ်အားရှိတယ်ပြီးတော့အမေဆိုတဲ့ကိုယ်ဝန်ဆောင်က สาระตอดตัดผู้เนี่ยหลุเลยซ้าเสียตอดเสียแล้วตึนต่ออ๋องชื่อหมดหลุบาเด้ซ้าเสียตอดเสียไม่ชื่อหลุต้นหมดชูจันนี่หลุอเมก็ไปพี่รออาแน่นี่หูกะเลอาไม่ชื่อไหนบ่าวเอ้มันตันกั่นจี้มาได้กะเลเนี่ยตาเนี่ยกั่นจองผิดแต่ยกด้วยจ้ะตูต้องน้องตีนๆผิดบาเลยแม้อเมอสาก็อเมอสาญ่นนี่หลุชื่อเองกะเลมาแล้วเวอสาจองผิดแต่ยกกะเลฤญ่นนี่บาเด้ ခုနကပထမပါဠိတော်ကကမလီကတော့သမင်းလို့သင်းလို့ပြည့်စားရတဲ့အာဟာရအာဟာရသည်အာဟာရဆိုတဲ့ဥစ္စာဒီသမင်းတလုံးလုံးကိုမပြောလို့ဘူးသမင်းတလုံးလုံးထဲမှာပါတဲ့အစီဩဇာကိုပြောတာအဲ့ဒီတဲ့အစာကောင်းသိလို့နေတာပေါ့ဒီအစီဩဇာရှိတဲ့အစာကိုစားမှသူကရုပ်ကိုဖြစ်စေတာသမင်းလို့ဒီတလုံးလုံးကရုပ်ဖြစ်စေတာမဟုတ်ဘူး ဒီတောက်နေတဲ့အရေးတွေအကုန်လုံးကရုပ်ကိုဖြစ်စေတာမဟုတ်ဘူးဒီတောက်မှာပါတဲ့အစီဩဇာကရုပ်ကိုဖြစ်စေတာဘယ်လောက်များပြေးကြနေလဲဒါကြတဲ့စားနေလို့လဲဟိုကရုပ်ကောင်းကောင်းဖြစ်မှာမဟုတ်ဘူးအစီဩဇာပါတဲ့ရုပ်နဲ့အဲဆရာဝန်တွေပါတယ်အဲသူတို့လေ့လာထားတဲ့အစာမျိုးနဲ့အဲ့လိုစားတောင်းနေမှအမေကအားရှိအမေရုပ်တွေကကလေးကိုပြန်ပြီးတော့ခုနကအာဟာရစရုပ်ဖြစ် ကဗလီကတော့သမင်းလို့ဖင်းလို့ပြည့်ရစားရတော့အာဟာရအစီဩဇာဆိုတဲ့အာဟာရသည်ဣမတ္တကာယတ္တဣတကုလုံးအားတယ်ကြည်စမ်းကြည်စမ်းစားတာကတော့အစာကလေးစားလိုက်တာကြီးစုပြီးတော့တကုလုံးကြီးစုပြီးတယ်တကုလုံးအားရှိတယ်ခွန်ကြီးမနဲ့ကစားလိုက်တယ်စားလိုက်တာကအစာအာဟာရရုပ်ကလေးနည်းနည်းပဲနှုတ်ပဲလို့အားတကုလုံးတောင့်တင်းလာတယ်ဆက်လို့ဒီဖျားက ဟောတော်မူတာသိကြနေလို့ဘုန်းကြီးတို့ကလည်းဒီတိုင်းလိုက်နေတာအဲဘုန်းကြီးအစာတောက်ဆင်းရင်လိုက်တာဆင်းလိုက်တာနားလည်တာလည်းမဟုတ်ဖင်းနဲ့ဒီကအစာတောက်ဆင်းရင်တော့ဘယ်စားကဘယ်လိုရုပ်ဖြစ်နေတယ်ဘယ်လိုမတည့်တဲ့အစာကဘယ်လိုရုပ်တည့်ဖြစ်ပြီးတော့ယောဂါတွေဖြစ်မယ်အဲ့ဒါတွေနားမလဲကြတော့စားကြတာလေဘုန်းကြီးတို့ကနားလည်တယ်လေစားကောင်းလို့မစားဘူးအဲစားတယ်မှာစားဘူးဟုတ်လားတိနေတယ်မဟုတ်လ
ကလေးလေးပါကြအောင်ဆိုအမေစားလိုက်တဲ့အစာအာဟာရနဲ့ကလေးလေးဟာဘုံတတဟာလောက်စီးရင်ပဲ ကိုအာဟာရကြောင့်ဖြစ်တဲ့ယုတ်ကအမေစားရင်စားတယ်လို့အမေကအာဟာရကောင်းကောင်းစားရင်ကောင်းကောင်းစားရတယ်လို့ကလေးယုတ်ကလေးကပါကြိုင်ပြီးတော့အမေဝမ်းနဲ့မှနေတယ်နော်အမေဝမ်းနဲ့မှနေတယ်အမေကအစာအာဟာရချို့တဲ့ရင်ချို့တဲ့သလောက်ကလေးယုတ်ကလေးလည်းပဲခတ်အဲလီလီကလေးတလို့နေကြတယ်ဒါမှကံတော့ရှိပါသေးတယ်လေကံကတော့မပြောနိုင်ဘူးပေါ့ခုကအစာနဲ့ဆိုင်ရာကိုဘုန်းကြီးပြောနေတယ် ပထမကလလာဟောတိကလလာဟောတိအဘုဒံအဘုဒာဇာယတေပေတိပေတိနိဗ္ဗာတတိကနောလေးတတဟာလောက်မြောက်တော့ခုနကဒီအသားတိကလေးပြော့ပြော့ကလေးကမားလာပြီဒီခန္ဓာကိုဖြစ်ဖို့ရန်ဘယ်လောက်များအစီအစဉ်နဲ့တောင်းနေရတယ်အသားတိကလေးကခုမားလာပြီနိဗ္ဗာတဟာလောက်မြောက်တော့ခုနှစ်ရက်လေးပါလောက်ကြာတော့မားလာပြီကနာပတာခာဇာယံတိဒီခုနှစ်ရက် 5 ဘက်လောက်ရောက်တော့ခုနကမားလာတဲ့ကိုယ်ကလေးကဒီ ကောင်းကြာကလေးလက်နှစ်ဖက်ခြေနှစ်ဖက်ပေါက်မဲ့နေရာကအရာကလေးပေါ်လာပြီဘယ်မှာပုဂ္ဂိုလ်တတ္တဝါမရှိပါဘူးဒီကားအခြေခံပြီးတော့ဝန်းထဲမှာဒီလိုဖြစ်ပြီးတော့နေရပါတယ်ဘလာဥမှလည်းမခိုင်မြဲပါဘူးအပြုအမြင်တတ်လာမှတော်ကလေးကြာပါတယ်အဘုဒ္ဓါဇာယတေပေတိပေတိနိဗ္ဗတတိကနော
ကနာပတာကားစားရန်ဒီကေတာလုံးမှာနှခါပိစာနောက်တော့ဒီလိုပဲတတ္တဟာတွေကြာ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 သွားလို့မဖွားခင်ပဲဆံဝင်းတို့လက်သက်ခြေသေးတို့အဲ့ဒါလို့ဟိုပေါ့ပေါ့ပြီးတော့လာပါတယ်ဒါကြောင့်ကလေးလေးဝေးပွားပြီဆိုလို့ရှိရင်ဆံဝင်းကလေးများလဲပါလာတယ်လက်သက်ခြေသေးကလေးများလဲပါလာတယ်အဲ့ဒါလို့ဝန်တယ်မှာတဖြည်းဖြည်းကြည့်ပွားနေရတယ်ဟိုအိညာကနတ်ကထင်တယ်လို့အတ္တကလေးကပြင်းနေတာမဟုတ်ဘူး ကံစိတ်ဥဒ္ဓအာဟာရကလေးကပြင်းနေတာပဲလို့အဲ့လိုဗုဒ္ဓမြတ်စွာဘုရားဟောတော်မူပါတယ်ပြီးတော့ကဘုန်းကြီးတို့ဒီကိုလဆေလရအောင်လို့ကိုယ်အရင်အမှန်နဲ့ဒီဖွားနိုင်လောက်ပြီလို့ဆိုတော့တရားတော်ကအင်မတန်ဆက်ခုနှစ်လနဲ့လဲဖွားနိုင်ရဲ့တဲ့အဲဒါပေမဲ့လို့တဲ့ခုနှစ်လနဲ့ဖွားတဲ့သူကအင်မတန်အားနဲ့ အသက်ရှင်ခြင်းမှလည်းရှင်တယ်အဲအားလည်းအမတန်နဲ့ရှစ်လလောက်ကြာတော့ခုနှစ်လတည်းစာရင်တော့အန်ကြီးလာပါတယ်အဲကိုးလလောက်ဆိုရင်အားတော့ကြီးလာပါတယ်ဒါပေမဲ့လို့အတိုက်အခိုက်မခံနိုင်ဘူးအမိဝမ်းကဖားရတဲ့ဆိုတဲ့ဥစ္စာတက်တက်သာသာလွယ်လွယ်ကူကူဖားရတာမဟုတ်ဘူးတပင်တပန်းကြီးအမတန်ကျင်းမြောင်းတဲ့အမိရဲ့ ဖွာလန်းကြောင်းကနေပြီးတော့ထွက်ပြီးဖွာရတာဒီတော့ကဒီအတိုက်အခိုက်မခံနိုင်လို့ရှိရင်ကလေးအသက်မရှင်တတ်ပါဘူးအမှန်တန်အရှိလို့ဆယ်လာလောက်ကြာတော့အတိုက်အခိုက်ကလေးတွေအထိအခိုက်ကလေးတွေခံနိုင်လို့မဟုတ်အသက်ရှင်နိုင်ပါတယ်စားကအဲ့လောက်သေးသေးချာချာပြောက်ပြီးတော့ထားပါတယ်အဲ့ဒီအမိဝမ်းထဲမှာနေတော့ကလေးပဲလို့နေရတယ်ဆိုတော့ สาธิสาเจอောက်แต่วนยังอัถะกะอเมยะอสาติอောက်กะอสาหังกูจินิจินเนี่ยขึ้นมาอสาดิไอ้อัถะเนี่ยออกมาดิชาเนี่ยตาเองไอ้นี่ตาเองเนี่ยมาตูเนี่ยได้สาธิสาเจอောက်แต่วนยังปุญญะหีหลัง ဒီစိတ်ကူးကြည့်ပေါ်လေတသက်လုံးဘယ်တော့မှမဆင်းမကြောရတဲ့ဒီအစာတဲ့အစာဟောင်းနေကွာနေတဲ့ဥတဲ့အနည်းအပမှာတားအိမ်မှာနေရတယ်ပုံလို့လောင်းလို့ကြီးလို့ကျင်းမြောင်းမဲမိုက်မိဝမ်းတိုက်ဝဲတဲ့ကျင်းချင်းကြကြကလေးပါချောင်းချောင်းလဲလဲခြေစန့်လက်စန့်မဟုတ်ဘူးခြေလက်ကလေးတွေကိုကွဲလို့ เป็นไหนหลอกหลูเหมี่ยวโอ้ก้มตีเนี่ยมะเส้นเนี่ยหลอกกะเลียเนี่ยอปุ๊กแท้เนี่ยกระโดดบาเป้เหมี่ยวโอ้กะเลียก้มพี่รอเนี่ยตะโลอมิวันเนี่ยมากุ๊กกุ๊กกะเลียเนี่ยบาเด้อมิวันมาเจ๊ๆเป็ดๆนี่ไม่หุบบากูมะหล่มมะแลเตต้าวแลเวไส้ตะเงินหลูกิตั้มแม่หลูเนี่ยเตต้าวเนี่ยแลแท้มาไส้กะเลียเนี่ยเนี่ยกระโดดบ่เลยเด้จောက်เสียกะเลียบาเป้ အလံပဲမိမြွေငယ်ချီတော့အလံပဲမိတဲ့မြွေကလေးတဲ့နှိမ့်ဆက်ထားလိုက်တာသူပြန်ပြီးတော့မကြိုက်နိုင်အောင်အစိတ်သေးပါလေအဲထုတ်ပြီးတော့အစွဲသေးပါလေအဲဖြတ်ပြီးတော့အဲ့ဒီမြွေငယ်ကလေးချီသလိုပါပဲတဲ့အမိစာခါပူအေးစာလီကိုသားဆတ်စာအမိကအဆက်သေးအခါသေးစားလိုက် ကလေးလေးမှာမသက်သာရှာဘူးတဲ့ဒီအမိရဲ့အစာကသူ့ကိုယ်ကိုထိပြီးကိုချက်ကျိုးကဆဲပြီးတော့ဝန်းနဲ့ဝန်းပြီးကိုအမိစာကပူအေးစာလီကိုသားဆတ်ဆတ်တက်ပြတ်တဆင်းဆဲလာနေ၍ဆဲလာအမိအောင်းနဲ့မှာနေခဲ့ရတယ်ကိုကူအပြင်းပဲရအောင်လို့ကိုကူကိုတပြီးတော့နေပေမဲ့အခြေခံဝန်းနဲ့မှာနေခဲ့တုန်းက ဘလောက်များဒုက္ခများခဲ့တုံးလို့ဆိုတဲ့ဥစ္စာလေးဟာပြည့်ကြည်ရတယ်။ဟောနောက်တက်ပြီးလို့အမိဝမ်းနဲ့နေရမှာကြောက်เสียပါလားလို့လက်တောင်းဝေးကဖြစ်ရပါတယ်။တပြတဆေဆဲလာနေ၍နေကံမစဥ်ဆောက်ချတာ။ဒီငကိုတော့ကအများအပြည့်နေကြတာ။ဟိုခေါင်းကအထက်ပါပဲလေ။မြောက်ကလေးများတော့ဦးပြီးတော့နေသလိုပဲခေါင်းကအထက်က။နောက်တော့ ဖားကံမိကြတော့ကန့်ကြောင့်ဖြစ်တဲ့လေပေါ်လာလိုက်တဲ့ဥစ္စာတခါတည်းခေါင်းအောက်ဆိုင်သွားတာပဲ။
ตัวเราเนี่ยแต่ไม่หมอบ้างเลยสุดาไม่เปล่าเนี่ยหรอกในกรุงงากองนี้แท้ๆมีแล้วกุกุกลิเนี่ยสิกันตัวด้วยเนี่ยตัวเนี่ยสึกกับขึ้นนี่ดีหมดล่ะตัวด้วยเนี่ยตัวเนี่ยเนี่ยชามาพ่อเราเมย์สุดาก็ไม่ใช่ลีกะที่อมิวันเนี่ยมาอมิตาเองเนี่ยป่ะกรรมซะลีกะหมู่เล็กแต่อุษากองออกใส่ลาดาเว้ยอะเมียอาภิญกองออกใส่พี่แล้วพ้ายาบาเด้เนี่ยลีกรรมซะอู้สาวชาดา แม้ว่าตัวยาวปังกอกปองมาซ้วยเหลี่ยวเส้นยาวตันดองเจ๊เจ๊ตรงนี้ริกาอมิวันเนี่ยก็แท้พี่รอพ้อมันจอกมาพ้อลาแก่ยาดาก็อิมตะมาเป็นมันมาเด้อภิญยอกล่ะတော့ไก่ไล่ยาดาตะชู่กาดิมุนุเนเนี่ยพลันเนรุบารุไม่ရှိတော့ คนนี้โดยบาลีบาลีมาอวจัญญีเนี่ยไก่ญาติอตากะเลก็นุยงเนี่ยไม่กล้าพูดเลยโหอนาอตนุเต็ดนี่แหละอตาမျိုးหลอกชื่อนี่ล่ะโกเออนาเปลี่ยนมาได้ไก่หว่าพี่บาลีเด้เป็นมั้นบาลีเด้ตนเนรีกาปิญโลจะลีอสวาติหังอีเมียนโลกะปิญญะลาติเด้เอมันตุ๊กตาญาติบาลีเด้พุทธะญาติสวากะตะอย่าง အတင်းအိတ်တက္ကနာတင်တယ်လို့အတ္တကလေးကဒီခန္ဓာကိုယ်လေးကိုပြုစီမံပေးနေတာမဟုတ်ဘူးကံကစီမံပြီးတော့စိတ်ကြောင့်ဥဒုကြောင့်အာဟာရကြောင့်ရုပ်တွေကကြီးထွားပြီးတော့လာခဲ့ရတဲ့အတ္တကလေးမဟုတ်တဲ့ရုပ်အစဉ်နာအစဉ်ပါပဲလို့ဘုရားမြတ်စွာဘုရားဟောတော်မှာနတ်သဘောပါဘူးပြီးတော့သွားပါတယ်ဒါကြောင့်နတ်တော့လူကြီးလူကောင်းတော့နားမလဲတာနားမလဲတာပဲမလဲပါဘူး ยะกุอตอนาเลดาก็เสี่ยวนนี่นาเลบาเดตรุกก็เล็ดด้วยคว่เสิกพี่รอจี้ทาลุอตอนาเลบาเดอตอนาเลไปแม้โตตะชู่เนี่ยพุ่นนี่ပြောดาเดเดชาบาเดตรุกก็เดชาอองเนี่ยตีบาเดดาแม้พุ่นนี่ပြောเดลั้นเสียงไตเส้นวินญ์นั้นกันดาเดเยอะจิตปုံกูรอเสี่ยวนนี่เบ็ดมาเหมี่ยวเนี่ยเบ็ดจี้จี้บ่หลอกบาเดกูฤกะเบ็ดจี้จี้ไม่ตีบาวูพุ่นนี่ตรุกก็รอชี้กันอสวนอาเลยอสว่าตะหยอกเนี่ยตะหยอกญัญปัญญากว่าช้าหมู่ตา อมิวันเนี่ยปฏิบัติเนี่ยปฐมอเนกระเดกูก็กว่าช้าပြီးတော့ลาแก่เด้ဆိုတာသိလို့ကောင်းကောင်းကံပြုပါဒေါသကြီးတဲ့သူကဒေါသမကြီးလိုက်ပါနဲ့ဒေါသကြီးတယ်လို့အမိဝမ်းထဲမှာဒုက္ခပေးပါတယ်မာနာကြီးတဲ့သူကမာနာမကြီးလိုက်ပါနဲ့မာနာကြီးတယ်လို့အမိဝမ်းထဲကထွက်လာတော့အမျိုးအစွေတွေညံ့တတ်ပါတယ်ဒေါသကြီးတဲ့သူကဒေါသမကြီးလိုက်ပါနဲ့ဒေါသကြီးတယ်လို့အမိဝမ်းထဲကထွက်လာတဲ့အခါမှာရှားရခွေရစိဘ
ပါဝနာနဲ့နေကြပါလို့အဲ့လိုတော့ပြောကြရာခေါ်ကြရတယ်ဆိုတဲ့ဥစ္စာဟာအကြောင်းမဲ့တက်တယ်မဟုတ်ဘူးအမတန်ကျောက်စရာကောင်းပြီးတော့လာခဲ့ရတဲ့လမ်းစဉ်ကကအမတန်ကောင်းလာမှာတော်ကြကြတဲ့လမ်းစဉ်မို့လို့သူတော်လုံးတွေဖြစ်ကြပါလို့ပြောပြီးရင်ပြောရင် ได้อย่างมุโลดิอมัตตมะกะเลเมียมุนีจะบาเนเนาะที่ขันธ์5ก็อเปญด้วยยောက်ลาတော့แล้วเป็นก้านจองขึ้นแต่ยุคฤกะอกงลงสีมันล่ะลูกเตี่ยวเนี่ยเตี่ยวยุคชิ้นไม่ตุบาอเมเปตุได้ดีตวยดีตาตุได้ถ้าใบแม้ก้านจองขึ้นแต่ยุคเนี่ยปิปิงกงก็เญ่นาอเนธะไม่ตุบารู้ ที่เม็ดลงอเนธะไม่ตูบารู้ที่ก้านจองก้านจองที่ตะมิดาจิ้นเนี่ยไม่เปล่าเนี่ยอหมาหมูงวยตาต่อมมาตะหยอกก็ยกจิ้นอาจารย์สาตูได้ตึกตูได้ดาใบแม้ลูกก้านจองขึ้นแต่ยกจิ้นก็ไม่ตูแก่ตะกาใส่จองขึ้นแต่ยกจิ้นก็ไม่ตูแก่ตะหยอกก็เนเนดอษะจี้เด้ตะหยอกก็โลภจี้เด้ တယောက်ကတော့စိတ်ကောင်းစေတနာကောင်းရှိတယ်ဆိုရင်ပဲအမှားမွေးခြင်းတော့မတူဘူးဒီရုပ်ဖြစ်နေပုံကရုပ်ဖြစ်နေပုံကဒေါသကြီးတဲ့သူကဒေါသနဲ့ဆိုင်တဲ့ရုပ်တွေနဲ့နဲ့ကြမ်းနေတယ်မျက်နှာအနေအထားနဲ့နဲ့ကြမ်းတယ်အသွားအလားနဲ့နဲ့ကြမ်းတယ်အပြော့အဆိုးနဲ့နဲ့ထမ်းတယ်ဒီဒေါသကြောင့်ဖြစ်တဲ့ရုပ်တွေကတကူလုံးမှာပါနေတယ်
ဒီလောဘကြောင့်ဖြစ်တဲ့ယုတ်တွေကလည်းတကယ်လို့အချင်းချင်းပြည့်ပြည့်သူ့မှာလည်းပဲဖြစ်နေတယ်။တောင်လောဘကြီးတဲ့သူကလောဘစကားကိုပြောတယ်။လောဘအလုပ်ကိုလုပ်တယ်။အယောင်အဝဲတို့ဘာတို့မှလောဘတွေဥစ္စာပေးပြီးတော့နေတယ်။အဲ့ဒီစိတ်ဖြစ်တယ်လို့ပဲဒီယုတ်ကလိုက်နေတာပဲ။ယုတ်ကလိုက်နေတယ်ဒါကြောင့်လောဘကြီးတဲ့သူကလောဘလမ်းမှာကိုယ်ခန္ဓာကရောက်သွားတာဟာဒီယုတ်တွေကလောဘကြောင့်ဖြစ်
ไม่ดันหมอบ่าวดิล้อบ่าดิอนาถาก็ดิเอ้อดาดิดูเนี่ยสกาเปียวนี่ดาเว้ยดิดูสีหยอดดาเว้ยดิดูอนาหยอดลาดาเว้ยตะบะรู้ดิอตวินก็ใส่จองขึ้นแต่ยุคนี้ก็ขึ้นนี่แหละเส้นสายุคนี้ขึ้นนี่แหละเอ้อดิเส้นสายุคนี้ขึ้นนี่ดอดิเส้นสายุคอดายแม้เปียวดันโซดันด้วยเนดันเนบงไทบงด้วยอกุโลบ่าลาดาเว้ยเอ้อดิเพิ่นมากั้นจองใส่จองอุฑุจองยะคู่จิเน อุฑุจะยะคู่จิเนอุฑุกะปูเปลี่ยนเลยဆိုလို့ရှိရင်ยุคนี้ညှိုးလို့အမတန်ပြုပြင်အောင်ပြုပြင်တတ်မှာတော်ရုံလေးကြတယ်ဒါဥဒ္ဒဇာယုံဥဒ္ဒဇာယုံကညှိုးတယ်ဆိုရင်စေတဇာယုံကလည်းညှိုးညှိုးလေးပဲပါသွားတယ်အဲကမ္မဇာယုံကလည်းညှိုးရှာရတယ်ဥဒ္ဒဇာယုံတွေကညှိုးနေတော့ဗျအဲ့ဒီတဲမှာအာဟာရနဲ့ပြင်ရပါတယ်ရေကလေးမပြခင်တော့ရပါတယ်ရေတော့လည်းရေထဲမှာဩဇာပါလို့ရေကြောင့်ဖြစ်တဲ့
อสาดาวกะเลนี่ก็แล้วแต่อะคุณหลุอยู่เพียงไปแล้วอสาดาวจังเป็ดเนี่ยอาหารยุคนี่ก็แล้วผีหลุตะโกลงตองเต็นหลุเนี่ยๆตองหนองเต็นเนี่ยอาศิบาศิผิดล่ะเปียนนะถ้าอย่างกะบลีก็อลุอลุทะเมลุเทนลุสาดีไหนบ้าเดอาหารอ้อษาสุเดอาหารดีทะเมลุนี่ตะลุลงน่ะยุคผิดสิล่ะไม่ถูกทะเมลุเต็มมาบ้าเดอาศิอ้อษาก็ผิดสิล่ะถ้าจังบ่หลุนี่ดิจีดอกาลุฤเนี่ย ဖုန်းကြီးတို့မြို့ဆိုပါတော့မြို့ကလူတွေနဲ့ရုပ်ချင်းမတူလိုက်တာဘာဖြစ်လို့ဟိုခမညာများမှာစားရတယ်အစာကကျမ်းတယ်မဟုတ်လားကျမ်းတော့ခမညာများမှာအာဟာရကြောင့်ဖြစ်တဲ့ရုပ်ကလေးကနည်းနည်းကလေးကျမ်းနေရှာပါတယ်နော်ဒီမြို့များမှာနေကြတဲ့ပစ္စည်းဥစ္စာအတော်တန်ရှိတဲ့ရုပ်ကလေးတွေကစားတဲ့အာဟာရကနည်းနည်းအစီဥစ္စာများတယ်မဟုတ်လားအစီဥစ္စာကောင်းတယ်မဟုတ်လားအဲ့ဒါကြောင့်မို့လို့ရုပ်ကလေးတွေ ဒီအာရဇယုတ်ကလေးတွေကအတော်အတန်နုနုညံ့ညံ့ဖြစ်နေပါတယ်နော်ပြီးတော့စိတ်ကလည်းပဲဒီကြီးတော်ကလူတွေမှာမြင်ရတာတွေကခတ်ကြမ်းညံ့ကြားရတာတွေကခတ်ကြမ်းညံ့ဆိုတော့စိတ်ကလေးတွေလည်းခတ်ကြမ်းညံ့ဖြစ်ရှာကြတယ်ဒါကြောင့်ကြီးတော်ကရုပ်တွေခတ်ကြမ်းညံ့ကလေးပဲမြင်ရပါတယ်စိတ်တစားယုတ်ကလည်းပဲမြို့ပြကြတော့လောဘဖြစ်တာဖြစ်တာတခြားထားယုတ်ကလေးတွေခတ်နုနုကလေးမြင်ရပြန်ပါတယ်အဲ့
ตะจองอสาตอกกูซินจินจาบาอสาตอกกูเอ่อเตะดากะเลอสาจาบามะเตะดามะซาบาเนี่ยอสาจองที่ยกขึ้นปุ๋นสุดะอุสาหลุเตียมาจ้ามามาผิดนี่แหละที่ทัศน์กังวลไปได้เสียกะทัศน์ไปไล่ได้ส่วนไอ้ยกะเปี่ยวตัวเลยบ่ไปเปี่ยวตัวเลยสรุปไอ้ทัศน์สรุปไอ้แท้มาบาได้อสีอสาจองยกะก้องไปแล้วล่าတော့ซ้อๆกะผิดนี่แหละไม่ก้องยกสรุปหายกะยกเป๋งกูไอ้ไม่ก้องยกนี่อ่ะนอกตาไม่ผิดတော့กูไม่ผิดတော့ทะเพียงๆไอ้ยกนี่ก็ไม่พอเ
ကျောင်းတက်တဲ့ရုပ်တွေဖြစ်နေတယ်တယောက်နဲ့တယောက်ဒီအိမ်လူအိမ်သားချင်းမတက်ရဆိုရင်ပဲရုပ်တွေဟာမကောင်းဘူးတော်တော်များများကြည့်ရတာရုပ်မကောင်းဘူးဘယ်နဲ့ဆန်းဆောင်ဆောင်မကောင်းဘူးရုပ်ဘာဖြစ်လို့အိမ်လူအိမ်သားချင်းမှာမတက်မှာမတက်ပဲကိုအဲ့တော့မတက်ရုပ်ကလေးတွေဖြစ်ပြီးတော့နေတာပဲဟန်ဆောင်ရင်ဆောင်မဒီဒီရုပ်မကောင်းမကောင်းပဲနောက်တော့ရောလာတော့ဘာလို့ရှိရင်တိုးတယ်
เออนักโยคะเนี่ยมาแต่ลูกสิเนี่ยนักโยคะเนี่ยยอกาสิเนี่ยโตเลยเออนักโยคะนี่บาริญญาสิลูกสิเนี่ยเจ้าเสียหลังเสียก็ดิเสร็จดุษายุติก็อะเปียงเปื้อสิเด้อไอ้เราจึงสิทธิ์ชำนาญองค์นี่จ้ะสิทธิ์ชำนาญองค์นี่จ้ะเล่นนี่มามากะนี่จ้ะแต่เตยเปล่าอย่าเลยเตยเปล่าอย่าเลยเออพ่อนี่โตจ้องมาเนี่ยพ่อนี่ตะคะตะคะโดดะตะมะก้องมันติเด้อโดดะมะถั่วหยอดติโนก้องๆนี่จ้ะเปลี่ยนตัวจ้ะเปลี่ยนตัวจ้ะงาอกุโหลเลยอ
ကိုယ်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 
ကိုယ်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 
ကံကိုဒီလိုပြင်ရပါစိတ်ကိုလည်းပဲချမ်းသာအောင်နေကြပါပစ္စည်းပေါ်မှာချမ်းသာတာမဟုတ်ပါဘူးစိတ်နေကြွေးနေနေရမှာချမ်းသာတာမဟုတ်ပါဘူးစိတ်ရှင်မမြင်ရနိုင်မယ်လို့အစာအတော့မှန်မှန်စားပြီးတော့အေးစည်စည်နဲ့ကိုယ်အိမ်လူအိမ်သားချင်းပြင်ပြင်နာနာချစ်ချစ်ခင်ခင်နဲ့အဲဒါတွေသမီးတွေဆွေတွေမျိုးတွေနဲ့တင်းနေမြတ်စွာရင်စိတ်ချမ်းသာတော့စိတ်ကြရုပ်တွေကောင်းနေပါလေကျမ်းပါပါလေစိတ်မချမ
ตะบี้ตะบ้านเนี่ยมะจาขณะเปลี่ยนแม้ทุกข์เปลี่ยนแล้วเปลี่ยนละได้ทุกข์ละได้ตื่นเนี่ยได้ไม่ถูกล่ะอุตุก้องเนี่ยเนี่ยရှင်พญาตั้วหนีเลยไปหนีไล่บาล่ะโดยสรุปตีบาเนี่ยอุตุก้องเนี่ยเนี่ยหนีลงบ่โคจำมาอยู่แล้วก้องมั้ยสรุปตีบาเนี่ย มณีနိုင်ပါဘူးဘာဖြစ်လို့ဘဝကဒီလိုဘဝမျိုးရောက်နေပါတယ်လာကြတယ်လူတွေကိုလည်းတွေ့ရပါတယ်ပြန်တဲ့လူတွေကိုလည်းတွေ့ရပါတယ်တရားဓမ္မတွေကိုလည်းတွေ့ရပါတယ်အဲအဲ့ဒါကြောင့်ဘုန်းကြီးမှာကူတယ်မနေ့တော့ငါပြောတယ်ဒီနားမှာဘုန်းကြီးနေဖို့လို့ຫນွေကနေဖို့လို့လောက်တာပဲဒါပေမဲ့လို့ဘုန်းကြီးကဒီຫນွေကဒီအေးတယ်နေရာလာနေလို့ရှိရင်လာတဲ့လူတွေဘယ်နဲ့လောက်ပြီးတော့ဘုန်းကြီးရှိတဲ့
ကျန်ရတာစီမံပေးပြီတော့ပေါ့ဆင်းရတာတော့ဆင်းရပါစီတော့ကံစီမံပေးလို့ရှိရင်ကံစီမံတော့လောက်အလုပ်လုပ်ရမှာပေါ့လို့အဲ့လိုအနေနဲ့ရုပ်တွေဖြစ်ပုံသိရတဲ့အတိုင်းတချို့ရုပ်တွေကိုကောင်းအောင်ပြုနိုင်ပါရတဲ့အတိုင်းမလိုက်နိုင်ပါဘူးကံစိတ်ဥဒ္ဓအာဟာရအစားအသောက်ကိုလည်းပဲဒီကျန်ရံဖာမန်စားလို့ရှိရင်အရှိမဲဆိုတာသိပါရဲ့ဒါပေမဲ့လို့ဘုန်းကြီးတို့ကစိတ်အလုပ်ကို ปดานะถ่าပြီးတော့လုံနေတာဖြစ်တော့ပါဝင်ရင်ကိုမေတ္တာပို့ပြီးတော့နေရတာဖြစ်တော့အားလုံးလေနတ်တွေပါတယ်နတ်တွေကလည်းတချို့သိတာလည်းမဟုတ်ခင်ねသူတို့ကသူတို့အပြစ်မြင်ရင်မြင်နေမှာဒီဘုန်းကြီးဘုရုံးကတော့ဘယ်လိုစားပြီးတော့ခုတော့ဘယ်လိုစားနေရန်လဲလို့သူလည်းတိလက်တိတာမဟုတ်ပဲねနတ်တွေဘုန်းကြီးကအဖြစ်မကြည့်တာကအိနကနတ်ကဒီနတ်တွေတဲ့သားတယ်ဒီနတ်ကနတ်တွေတဲ့သားတယ်အိနကနတ်တောင်မှာအယူအဆလ
ကျွန်တော်တို့ကြာပေါ့လို့ပါပဲနတ်တွေကိုလည်းပဲအဲ့ဒါကြောင့်ဘုန်းကြီးမှာပေါ့လေအတိကအမျိုးမျိုးသိနေတာဖြစ်တော့ကံကောင်းဟောင်းပြုပြင်းရပါတယ်ဒီဘဝကောင်းခြင်းလို့မဟုတ်ပါဘူးကုသိုလ်ပါရမီဖြစ်အောင်လို့ကျူးစားရပါတယ်ကံကောင်းခြင်းလို့ဥစ္စာဟာဒီသာသနာတော်ကြီးပြင်းခြင်းလို့ကျူးစားရပါတယ်ဒီနိုင်ငံကြီးဟာမကြဆင်းတိုက်ပဲနဲ့ကြဆင်းရတယ်လို့ အဲ့လိုမြင်နေလို့ပြည်ပြင်းလုံးလို့ကြိုးစားနေရပါတယ်ပြီးတော့ကံကြောင့်ပြည်ပြင်းကြပေါ့နော်လို့ဘေးကဝိုင်းနိုင်လို့ရှိရင်ဝိုင်းကြပေါ့နော်လို့နတ်တွေပါတွေကိုမေတ္တာပို့ရပါတယ်စိတ်ကိုချမ်းသာအောင်ကြည့်ပြီးတော့နေရပါတယ်ဥဒုညှနာနေမလောက်ညှတာအောင်နေရပါတယ်
อสาอาหารก็ตื่นတော့อสาอยู่เนี่ยပါတယ်ဒီတရားကိုသဘောပေါက်တယ်ပုံကိုတွေကလည်းအာဟာရကိုလေတွေ့ကြရစားတယ်ဆိုတဲ့ဥစ္စာအင်မတန်တော့ရိုင်းညာပါပဲအဲရိုင်းတဲ့အတွက်ကြောင့်လည်းပဲသူတို့မှာယောဂါတွေရကြပါတယ်ယောဂါတွေရအောင်နာမကအသေးလည်းမြန်ရပါတယ်ဘာဖြစ်လို့လဲစိတ်လည်းမပြုတ်ပြင်းတတ်ဘူးအစာလည်းမပြုတ်ပြင်းတတ်ဘူးကံကိုတော့ထားပါတော့ပေါ့ စိတ်ချမ်းသာရင်ချမ်းသာတဲ့လောက်လူတွေစိတ်ကြည်လင်ရုပ်ကြည်လင်တယ်စိတ်မချမ်းသာရင်မချမ်းသာတဲ့လောက်လူတွေဟာညှို့နှံ့တယ်မျက်နှာတွေညှို့နှံ့တယ်ခန္ဓာကိုယ်သားရေညှို့နှံ့တယ်အမှန်တန်သိတာတယ်အမှန်တန်သိတာတယ်စိတ်တစားရုပ်ကခုနကဥဒ္ဒဂောတော့ခုနကပြောသလိုပေါ့လေအပြောင်းလဲနေရေကလေးကလေးချိုးလိုက်ရင်ပဲလမ်းဆန်းပြီးတော့သွားတဲ့ဥစ္စာဥဒ္ဒဇာယုတ်တွေတောင်းလဲသွားတာအဲအမှန်တန်သိတာပါ
ကိုယ်ကလည်းအထိုင်လျောက်ဆရာသမားတွေမင်းများတို့ကိုယ်ကိုယ်တိုင်ညာရှိလို့ကိုယ်ကိုယ်တိုင်တတိထားလို့ဘယ်လိုမှတက်မတက်ပြီမှာပေါ့အဲတက်တယ်ရုပ်တက်တဲ့အစာအာဟာရဒီစားနေရုပ်တယ်ကျန်လာကြီးကောင်းလို့ကြည်လင်းလို့အဲ့ဒါကြောင့်ခန္ဓာကိုယ်ကြီးဟာအတ္တမရှိပါဘူးဘုရားမှာပြုပြင်လို့မပေးနိုင်ပါဘူးမိမိကံကမိမိကိုယ်ပြုပြင်ပေးတယ်မိမိစိတ်ကမိမိကိုယ်ပြုပြင်ပေးတယ်မိသားတဲ့အာဟာရ
ကျေးမှာအဲတေရမယ်ဆိုရင်ဒီအချိန်ကကမ္မဇာယုတ်တွေမဖြစ်တော့ဘူးဒီနောက်တာမဖြစ်တော့ဘူးဒီကမ္မဇာယုတ်တွေလည်းပဲစက်ခွနှစ်ချက်စိတ်တက်ခဏလောက်ဖြစ်ရောကမ္မဇာယုတ်တွေကိုပြတ်ဖို့ပြတ်သွားတယ်စိတ်ကြောင့်ဖြစ်တဲ့ယုတ်တွေလည်းပဲအဲဒီနောက်ဆုံးသုတိစိတ်အချိန်အဲရှင်းနာကဖြစ်တဲ့စိတ်တွေကစက်ခွနှစ်ချက်လောက်ကြတော့ပြုတ်သွားတယ်အစာအာဟာရကြောင့်ဖြစ်တဲ့ယုတ်တွေကလ
ဟုတ်တယ်ကအာဟာရတွေကအထောက်ပံ့ရမှာအပြင်ဘက်ကစားတဲ့အစာတွေဟာရုပ်ဖြစ်စေတာပါဒီကနေ့ကျတော့ဝင်းတဲ့ကအထောက်ပံ့ကမရတာဘူးမရတော့ရုပ်ကိုမဖြစ်စေပါဘူးတချို့မသေးခင်အဝေးကြီးကတည်းကစားတော့စားတယ်ရုပ်မဖြစ်ဘူးစားတော့စားလိုက်တာလူကပိန်ရုပ်နဲ့အဲ့ဒီအတွင်းကအစာအာဟာရကအထောက်ပံ့ဩဇာကအထောက်ပံ့ရမှာရုပ်ကိုဖြစ်စေပါတယ်ဒီကနေ့ကျတော့အတွင်းကအထောက်ပံ့ကမရှိတော့ဘူးကံမမ
ตะบิรอะตวินกะอ้อสาสุเรกามสะอ้อสาไม่ใช่อูอะเปญเบกะอ้อสาดิยกกูผิดเสร็จลงไม่อยากอูแต่ยังกวนมาติเตร่แม้ตูกูกวนมานี่กันนี่กวนมานี่เปญเสร็จกวนมาอสาดิๆๆๆๆอโจกันนี่ปิรกวนมายกไม่ผิดหรอกเอกามสะยกเดชุบเสร็จจังเพชรเดยกดีกะขณะเล่ขึ้นปิรชุบอาหารจังเพชรเดยกดีกะเล่ชุบอุริจังเพชรเดยกดีกะเล่อเปญเบกะก้องเนี่ยอุริจังเพชรเดยกดีไม่ใช่หรอก အတွင်းကလည်းပဲအထောက်အပံ့မရတော့ဘူးယခုအလောင်းကောင်းကြီးကြီးကျန်းနေတဲ့အချိန်မှလေကံမစားရုံမရှိစိတ်ကြောင့်ဖြစ်တဲ့ရုံမရှိအစာအာဟာရကြောင့်ဖြစ်တဲ့ရုံမရှိဥရုလည်းကောင်းတဲ့ဥရုကြောင့်ဖြစ်တဲ့ရုံမရှိဒါကြောင့်အလောင်းကောင်းကြီးကတဖြည်းဖြည်းပုတ်ဖို့ရပါတယ်ဒါပြီးတော့နောက်ပြောစရာရှိတယ်နော်ဇီဝိတရုံအဆောင်အချောင်မရှိတော့ဘူးအဆောင်အချောင်မရှိတော့ဒီခန္ဓာကိုယ်ကြီးပုတ်ဖို့ရပါတယ
ไม่ได้อยู่ไล่ตาอํานันกองเนี่ยญาญญ์จีอืมไม่ได้อยู่ไล่ตาอํานันกองเนี่ยที่ขณะนี้บลาวมาอต้องไม่จ่าหรอกกันจองผิดแต่ยกได้ไม่ရှိกูใส่จองผิดแต่ยกได้ไม่ရှိกูอหาระจองผิดแต่ยกได้ไม่ရှိกูอุรุจองผิดแต่ยกได้ไม่กองอุรุจองเสร็จผิดนี่แหละยกไม่กองไปสิหรอกแหละถ้าจี้กูไอ้บ่มาจาจาไม่เปล่าเนี่ยฉิ่ฉิ่ไม่ฉิ่ฉิ่ บีบีดาเกษตรတွေကိုบีบีดาတွေအာယုံပြီးပြီးတော့ချက်ဖို့တောင်းတယ်ဒီအလောင်းကောင်ကြီးချက်ဆရာမဟုတ်တော့ဘူးမြန်မြန်ကြီးအမှန်ပဲမရှိတော့ဘူးအသက်ဝင်ရင်မရှိတော့ဘူးဆိုရင်အချိန်ရှိရင်ဒီကနေ့အဲပုံတန်ကိုကိုတာအကောင်းဆုံးပါပဲအကောင်းဆုံးပါပဲနားမလဲလို့လူတွေဟာအချိန်ဆွဲနေကြနားမလဲတဲ့အချိန်ဆွဲနေကြတာပဲနားမလဲတဲ့လူတိုင်းဘယ်လိုဖြစ်နေကြတာပဲအဲ့ဒါတော့နားမလဲတဲ့အတွက်ကြောင့်ပိုက
ဒီတရားရအောင်တော့မပြောတော့ဖြစ်မှာဖြစ်ရလေနော်ဟိုးဘာကြောင့်လို့အင်းနဲ့ဘေးကလည်းဝင်းနေအောင်ပို့ပြီးတော့ဝင်းနေအောင်ပြောတယ်အဲ့လိုပြောတဲ့လူမှဂျင်းနာကြတယ်လေတရားစကားနဲ့ဝင်းမနေအောင်ပြောလို့ရှိရင်
ပြောလိုက်တာတကယ်ဘာမှရစရာမရှိဘူးခုချက်ချင်းပြစ်လိုက်ရတယ်မလို့ပြောတယ်နဲ့တရားစကားလာပြောတဲ့သူကိုရံသူသူတို့ဝန်းနေအောင်တကယ်ဆွာပေးတဲ့သူတွေကိုတော့မိတ်ကောင်းဆွေကောင်းဖြစ်နေဆက်ဆံပြီးတော့နေကြတယ်အင်မတန်အသိဉာဏ်နဲ့တဲ့အဲဘဝကြီးမှာရောက်နေကြပါတယ်ဘုန်းကြီးတို့မှာတော့ကဒီတော့သားပဲဖြစ်တော်လည်းပဲအင်မတန်မုံမြတ်တဲ့ဗုဒ္ဓတရားတော်ကြီးနဲ့ကြီးပြီးတော့နေရတာဖြစ်တော့အမြ
ยุคฤณันฤจีบะผิดเปลี่ยนนี่เด้อโลโซเดเตย่าတော်จีอ่ะก้องลงมะกะก้องลงลงโมอิมตันมุญญะเดปะทันเตย่าတော်จีบาล่ะโลนานะบะการะอาธานานีโพธิดาเนตมุนีนาอนันตนยะปาทานังหุนติอนันตกัสสรังอิตายอนันตนยะตมันตะปะทันจัญญะยะรณาเดธนาတော်จีไนมุนีนามุนีโตติงพะยาศีนี นานะปะการะอาธานานีเหตุอารมณสาติมยาพะอาจารย์เตยารุโกโพธิตามีตัพพิญญูตาญันโตตาภิญอุสวาจานะติริมะลิยญัลละเวณีติเสรโหมเกติปิอนันตโกสรังอสงมชิกุมอังติติญันโตอิตาอัจฉสายาภิโตมุโตตังอนันตนยะปัฏฐานังญะหมองโปเยนิสงจวยตาจี้เจมิ่มโหโทปะทันยรณะเดธนาโรจีโก วนเดตะตะตะกาจุงเกซวาภิญจุงลาติกายอุภิญตะยวยนิชัยละซวาสีโคกระโดบาอิพะยา